Okay,အားလုံးပဲမြင်ကြပါဗျ။ MDS Entertainment မှာပြန်လာကြရပါတယ်။ဒီနေ့ပြောသွားတဲ့ဒီဗီဒီယိုလေးကတော့ကျွန်တော် Conditional Formatting ဆိုတဲ့အကြောင်းကိုကျွန်တော်ပြောသွားချင်ပါတယ်။ Conditional Formatting ကြောင့်မှာဒီမှာဒီ is home တွေကရှိတယ် Conditional Formatting ဆိုတာကျွန်တော်ပြောသွားချင်ပါတယ်။အရင်ကကျွန်တော်တို့ highlight cell rules ဆိုတာလေးကျွန်တော်ဒါလေးပြောသွားချင်ပါတယ်။ဥပမာဒီကောင်ကိုဒီစက်ကွက်ကဒီစက်ကွက်ကကျွန်တော်တရားထားပါဗျ။တရားဆိုရင်ဒီ conditional formatting တရား greater than less than ရှိတယ်ပြီး between နှစ်ခုရဲ့ကြား equal to ရှိတယ်ဒီအောက်ကထားလိုက်အောင်ဒီလေးခုအကြောင်းကျွန်တော်ပြောသွားမယ် greater than ကဘာလဲ greater than ကိုနှိပ်လိုက်မှဆိုရင် format တွေ format ကတရားနော်တရား greater than တရားနဲ့ကြီးရင်ပဲတရားနဲ့ကြီးလို့ရှိရင်သူ့အရာကိုရွေးရမယ်အရာကကျွန်တော်တို့ဒီမှာသူ auto ပေးထားတဲ့အရာလေးဒီမှာကျွန်တော်တို့ကိုလိုချင်တဲ့အရာကို custom format တွေကိုသွားလိုက်ပါဟုတ်ပြီ custom format ပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ font ဆိုပြီးဒီထည့်ရောက်တယ် font ကိုတော့ကျွန်တော်တို့ကပုံ feed တော့အယောင်လေးပြောင်းနေတာပေါ့အယောင်လေးပြောင်းနေတာဆိုကျွန်တော်ဒီမှာအနေဒီအယောင်လေးယူလိုက်မယ်နော် okay နေတယ်မယ် okay ထည့်နေတယ်မယ်ဒါတရားတဲ့မကြည့်သေးလို့မပြောင်းသေးဘူးကြည့်နေတရားတစ်ကြည့်ရမယ်ပေါ့ဟောရောင်ပြောင်းသွားပါပြီတရားထက်ကြီးသွားတယ် greater than less than သဘောသက်ပါပါကျွန်တော်တို့ဒီမှာ conditional formatting မှာပြီးခဲ့တာဟုတ်ဒီ high set တွေက greater than ဒီကောင် select မှတ်ထားနော် select မှတ်ထားပြီးတော့ဒီကွက်က conditional formatting နဲ့သွားတရားထက်ကြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ခါထပ်ပြီးတော့ကျွန်တော် less than နဲ့သွားမယ် less than ကိုထပ်ယူမယ်50နော်ဒီ50အောက်ဖြစ်သွားလို့ရှိရင်သူကအနီအောင်ပြမယ်ပေါ့ဆိုတော့ဒီမှာအနီအောင်လေးကိုရွေးယူမယ် okay ကိုနှိပ်မယ်ပြီးရင် okay ထပ်နှိပ်မယ်ဆိုရင်မပြောင်းသေးဘူးဒီတိုင်းတော့မပြောင်းဘူးကျွန်တော်ကဒီထဲက value ကိုသွားပြီး50လို့ပြင်လိုက်လို့ရှိရင်50အောက်ဆိုရင်50နဲ့ညီတော့လည်းမပြောင်းမှာမဟုတ်သေးဘူး50နဲ့ဆိုရင်ဒါအဝါရောင်ပဲသူ original ရောင်ပေါ့ဒါတော့ conditional formatting မဝင်သေးဘူး50အောက်49ဖြစ်သွားတော့မှသူ conditional formatting ရဝင်သွားပြီ49ဆိုပြီးတော့49ဆို50အောက်ရောက်သွားပြီဆိုတော့အနီအောင်ဖြစ်သွားပြီ okay ပြောင်းသွားပြီအဲ့လိုပဲကျွန်တော်90ပြန်တောင်းကြည့်ရင်ဟောအဝါရောင်ဖြစ်သွားဘာလို့လဲဆိုတော့ကျွန်တော် conditional formatting ရကြတော့50အောက်ရောက်ရင်အနီဆို50အောက်ရောက်တဲ့အခါကျရင်အနီဖြစ်သွားလိမ့်မယ်တရားနဲ့ကြီးလို့ရှိရင်တရားနဲ့ကြီးရင်တရားတစ်ဆိုရင်ဒီကောင်လေးဖြစ်သွားလိမ့်မယ်နောက်တစ်ခုကျွန်တော်တို့ဒီကောင် format ဒီကောင်ပြန်ဖြတ်ချင်လို့ရှိရင်ကျွန်တော်တို့ပေးထည့်သွားမယ်ဒီထည့်သွားမယ်ဒီကောင်ပြန်ဖြတ်ချင်တယ်ကျွန်တော်ဒီထည့် conditional formatting နဲ့မှာဒီမှာ clear rules ဆိုတာကိုနှိပ်လိုက်ပါ clear rules for slash ဆိုပြီးတော့ကျွန်တော်ဒါလေးကိုနှိပ်လိုက်လို့ဆိုရင်ကျွန်တော်မရှိတော့ပါဘူး conditional formatting မရှိတော့ဘူးဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ conditional formatting မှာ greater than less than between နှစ်ခုကြားကိုပြောတာနှစ်ခုကြားဆိုကိုကျွန်တော်တို့ဒီကွက်လေးကဘယ်နှစ်ခုကြားမှာဆိုရင်ကျွန်တော် between ကိုရောနှိပ်လိုက်မှာဗျနှိပ်လိုက်တော့ဘာမှမပေါ့အဲ့အကွက်လေးကတော့ဒီမှာနှစ်ခုကြားဆိုတော့ကျွန်တော်ပထမတန်ဖိုးဒုတိယတန်ဖိုးဆိုတော့နှစ်ခုရှိတယ်30နဲ့အဲ့မဟုတ်50နဲ့100ကြားပဲထားပါ50နဲ့100ကြားမှာအရောင်လေးကဘယ်လိုဖြစ်သွားမလဲအရောင်ကိုကျွန်တော်ပြောင်းမယ်အပြာရောင်လေးထားလိုက်မယ် okay ရေးလိုက်မယ်ကျွန်တော်ဘာမှမရှိဘူးပေါ်လာသေးဘူးပေါ့ကျွန်တော်100ကျူရေးလိုက်မယ်အော်50လို့ရေးလိုက်မယ်အော်49ရေးလိုက်မယ်ပျောက်သွားလိမ့်မယ်အော်100ကြား50နဲ့100ဆို100တစ်ကိုရေးလိုက်မယ်ဗျာပျောက်သွားတယ်ပြောရ original နှစ်ခုကလာပဲ50နဲ့100ကြားထဲမှာရှိတဲ့ဟာတွေအကုန်လုံးကိုသူကပြောင်းပြီးတော့ပါနော်ဒီအောင်လို့ဒါ conditional formatting ဆိုတာပါလဲဆိုတော့သဘောတဘာဝလေးနားလည်ရတယ်
less than greater than less than between equal to ဒါညီတဲ့ခါကျရင်အဲ့တော့ဒါ icon လေးနဲ့ကျွန်တော်ပြပြရမှာဟုတ်နော် icon လေးနဲ့ပြတဲ့ခါမှာကြာဒါလေးသုံးလို့ရတယ်ဆိုတော့ဒီ conditional formatting ထဲမှာ color လေးတွေဘယ်လို change တက်လဲဆိုတာသိသွားလိမ့်မယ်လို့ထင်ပါတယ်ဗျ Okay အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ပါမယ်